မင်္ဂလာပါ PCTV ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါပရိသတ်ကြီးကိုမျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့နမေကျော်တောင်ကိုရီးယားမင်းသမီးတစ်လက်ဖြစ်တဲ့ပတ်ရှင်ဟီးရဲ့စံသားမပြတ်စီအောင်ထိန်းသိမ်းနည်းလေးတွေပဲဖြစ်ပါတယ်နမေကျော်တောင်ကိုရီးယားမင်းသမီးဖြစ်တဲ့ပတ်ရှင်ဟီးဟာသူမကိုချစ်တဲ့ပရိသတ်ကြီးအတွက်သူမရဲ့စံသားထိန်းသိမ်းနည်းလေးတွေကိုပြန်ပြီးတော့မျှဝေပေးထားတာဖြစ်ပါတယ်သူမရဲ့စံသားလေးတွေကစမ်းမသက်ဆွမ်းနေရဘာကြောင့်လဲဆိုရင်ပထမဆုံးတစ်ချက်ကသူမဟာဥယျာဉ်ပြားကိုအဓိကဂရုစိုက်ပေးပါတယ်။ပတ်ရှင်ဟင်းရဲ့သဘင်ပြင်ဆင်ပေးသူကသဘင်အဖျားတွေကိုဂရုစိုက်ဖို့အစားဥယျာဉ်ပြားကိုပို့ပြီးတော့ဂရုစိုက်ပေးဖို့အကြံပေးထားတယ်လို့သိရပါတယ်။ဒါကြောင့်ဥယျာဉ်ပြားကျန်းမာရေးကိုအဓိကထားဂရုစိုက်လိုက်တဲ့အခါမှာသူမရဲ့စံသားတွေဟာလည်းတဘာဝတိုင်ပို့ပြီးတော့ကောင်းမွန်ကျန်းမာလာတာကိုတွေ့ရှိခဲ့ရတယ်လို့ပြောပြခဲ့ပါတယ်။နောက်တစ်ချက်ကတော့သဘင်ရေစုံနဲ့မအေးဖို့သူမကအကြံပေးထားပါတယ်။ဥယျာဉ်ပြားနဲ့သဘင်ဆွတ်ဆွတ်နေရာကိုမတုတ်ဖက်တရားအိပ်ပစ်လိုက်တာဟာသဘင်ပျက်စီးဖို့ကိုဥတည်နေရလို့ပတ်ရှင်ဟင်းကပြောပြခဲ့ပါတယ်။သဘင်ရေဆိုးတွေချောင်းအောင်မတုတ်ဖက်အိပ်တာဟာဘက်တီးရီးယားတွေကိုဆက်ပြန့်ပွားလာစေပြီးကျန်းမာရေးကိုပါထိခိုက်လာစေပါတယ်။ဒါကြောင့်စံသားတွေကို6တွေ့အောင်တုတ်ပြီးမှဤဆက်တင်ပါတယ်။နောက်တစ်ချက်ကတော့သူမဟာဥယျာဉ်ပြားကိုအားဖြစ်ပေးပါတယ်။သဘင်ပေါက်တဲ့ဥယျာဉ်ပြားတစ်ဝိုက်ကိုတေချာအားဖြစ်ပေးမယ်ဆိုရင်စံသားလေးတွေထွက်လာတဲ့အခါမှာလည်းကျန်းမာနေမှာတေချာပါတယ်။မင်းသမီးပတ်ရှင်ဟေးကတော့သူမရဲ့သဘင်ရေဆိုးကိုဒရိုင်ယာနဲ့မမှုတ်ခင်ဥယျာဉ်ပြားအတွက်လိုအပ်တဲ့အားဖြည့်စီလင်းပေးပြီးဖြည်းဖြည်းချင်းနှိမ့်နယ်ပေးလိမ့်ရှိရဲ့လို့သိရပါတယ်။နောက်တစ်ချက်ကတော့သူမဟာဒရိုင်ယာသုံးတဲ့အခါမှာလေအေးကိုသာသုံးပါတယ်။စံသားလေးတွေကအပူပေးကရိယာနဲ့ထိတွေ့တဲ့အခါမှာပိုပြီးပျက်စီးလွယ်ပါတယ်။ဒါကြောင့်ပတ်ရှင်ဟေးကဒရိုင်ယာနဲ့သဘင်ချောင်းအောင်မှုတ်တော့မယ်ဆိုရင်လေပူထက်လေအေးကိုသာသုံးဖို့အကြံပေးထားပါတယ်။လေအေးနဲ့ချောင်းအောင်တုတ်တာကအချိန်ပိုကြတယ်ဆိုပေမဲ့ဒါကသဘင်သားမြင်မြင်ပျက်စီးအောင်ကာဝယ်ပေးနိုင်ပါတယ်။နောက်တစ်ချက်ကတော့သူမဟာရေခဲတုံးလေးတွေကိုဥယျာဉ်ပြားအတွက်အသုံးပြုတယ်လို့သိရပါတယ်။ဥယျာဉ်ပြားကချွေးတွေထွက်နေရဟာဥယျာဉ်ပြားနဲ့သဘင်ပြဿနာတချို့ကိုဖြစ်ပေါ်စေပါတယ်။ဒါကြောင့်ပတ်ရှင်ဟင်းဟာနွေရသည်ဆိုရင်သူမရဲ့ဥယျာဉ်ပြားလေးတွေအေးနေအောင်ရေခဲတုံးလေးတွေကိုသုံးတယ်လို့ပြောပြခဲ့ပါတယ်။ဒီနည်းလေးကတော့ဥယျာဉ်ပြားချွေးအရင်ထွက်တဲ့သူတွေအတွက်အသုံးဝင်မှာပါ။တင့်အနေနဲ့ဒီနည်းလေးကိုသုံးကျင်နေဆိုရင်ရေခဲတုံးလေးတွေကိုပိတ်ဆက်ခပ်ပပလေးအုပ်ပြီးတစ်ပတ်ကိုတစ်ကြိမ်လောက်ဖြစ်ဖြစ်ဥယျာဉ်ပြားပေါ်ရေခဲတုံးလေးတွေခပ်ပပလေးပို့ပေးလို့ရပါတယ်။ဒါကဥယျာဉ်ပြားကိုအေးမြစေပြီးသဘင်ပြဿနာတွေမဖြစ်အောင်ကာကွယ်ပေးထားနိုင်ပါတယ်။နောက်ဆုံးတစ်ချက်ကတော့သူမရဲ့စံသားကောင်းမွန်မှုတလဲတိစားပေးရလို့သိရပါတယ်။စံသားလေးရဲ့ကျန်းမာသက်ဆွမ်းမှုအစားအသောက်အနေနဲ့အားဖြည့်ပေးနိုင်ပါတယ်။မင်းသမီးပတ်ရှင်ကြီးကတော့တလဲတိနဲ့အားဖြည့်တာဖြစ်ပါတယ်။တလဲတိကအသားရည်အတွက်ရောကျန်းမာရေးအတွက်ပါကောင်းမွန်စေပါတယ်။ဒါကြောင့်သူမကမနက်တိုင်းတလဲတိကိုတမျှသေးစိတ်လေးတွေညှစ်ထည့်ပြီးတောက်သုံးလို့ရှိရလို့သိရပါတယ်။ဒီလိုအလှပရေးရာအကြောင်းအရာတွေကို PCTV ကနေအမြဲဝေမျှပေးနေသလိုကျမရဲ့ဗဟုသုတတွေစိတ်ဝင်စားဖွယ်အကြောင်းအရာတွေကိုလည်းမယိုးနိုင်အောင်တိဆက်ပေးနေရဖြစ်လို့စောင့်ကြည့်အားပေးပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်။